အီတလီနိုင်ငံမှာလက်ရှိကျင်းပနေတဲ့အားကစားပြိုင်ပွဲတွေအလုံးကိုကိုရိုနာဗိုင်းရပ်စ်ကြောင့်ဧပြီလ3ရက်နေ့ထိမကျင်းပဖို့ရပ်နှားလိုက်ပါပြီ။အဲ့ဒီမှာအီတလီနာမည်ကြီး Serie A League ဘောလုံးပြိုင်ပွဲလည်းပယ်ဝင်ပါတယ်။အီတလီဝင်ကြီးချုပ် Giuseppe Conte ကအခုလိုရပ်နှားဖို့ထုတ်ပြန်လိုက်တာပါ။အခုလိုအီတလီ Serie A ကိုရပ်နှားခဲ့ရပေမဲ့အဲ့ဒီကနေဥရောပချန်ပီယံလိဂ်ကိုဝင်ရောက်ရှင်ပြိုင်ရရှိတဲ့အသင်းတွေရဲ့ချန်ပီယံလိဂ်ပွဲစဉ်တွေကိုတော့ပြည်သက်အဝိမခန့်တော့ပဲ क्व င်းပိတ်ကစားကြမှာဖြစ်တယ်လို့ဆိုပါတယ်။ အီတလီအသင်းဝင်ကြီးစပါတာဖိုရာကအီတလီနိုင်ငံမြောက်ပိုင်းရဲ့လူကြီး16တန်းလောက်ကိုဗိုင်းရပ်ကူးစက်မပြတ်ပွားအောင်လှူဆောင်နေတဲ့အချိန်မှာဘော်လုံပြိုင်ပွဲတွေဆက်လက်ကျင်းပနိုင်မယ်ဆိုရင်အထိတ်ပဲမရှိဘူးလို့လည်းပြောပါရတယ်။ဒါ့အပြင်ပြီးခဲ့တဲ့သတင်းတွေတွေကရှင်ပြိုင်ကစားခဲ့ကြတဲ့ဂျူဗင်တက်စ်နဲ့အင်တာမီလန်ပွဲစဉ်ကိုတော့တကားပိတ်ကစားခဲ့ကြတယ်လို့ဆိုပါရတယ်။တရုတ်ပြည်ပြင်ပမှာဖြစ်အများဆုံးတဲ့အသေးအပြောက်အများဆုံးနိုင်ငံဖြစ်အီတလီနိုင်ငံကလည်းရက်တီရရှိနေပါတယ်။ တရစီဒိလိုင်းနိုင်ငံမှာရောဗိုင်းရပ်စ်ကူးစက်ခံရသူပေါင်း6000ကျော်ရှိနေပြီ။ဒီဆုံးမှုနှုန်းကတော့450ကျော်လောက်ဖြစ်ပွားလျက်ရှိနေပါတည်း။ဒါကြောင့်လူစုလူဝေးများနိုင်တဲ့အားကစားပွဲတော်အများစုကိုရပ်နားဖို့ဆုံးဖြတ်ခဲ့ကြတာလည်းဖြစ်ပါတည်း။ကိုရိုနာဗိုင်းရပ်စ်ကအခုဆိုရင်အားကစားလောကကိုပါထိခိုက်လာနေတာဖြစ်ပြီးတခြားသောဥရောပဘောလုံးလိဂ်ပြိုင်ပွဲတွေနဲ့အိုလံပစ်ပြိုင်ပွဲကိုလည်းဆက်လက်ကျင်းပဖို့တင့်မတဲ့အပြင်ရပ်ဆိုင်းဖို့တင့်မတဲ့ကိုပါဆွေးနွေးနေလျက်ရှိတယ်လို့ဆိုပါတည်း။